မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2012ခုနှစ်ကထွက်ရှိထားခဲ့တဲ့ဟာတာမူခင်းဆက်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်မော်တန်ရှမစ်ကတော့ကျောင်းရဲ့လူဝင်မဆန့်တဲ့ကျောင်းသားတစ်ယောက်ဖြစ်ပြီးသူအကြာကြီးတစ်ဖက်သက်ချစ်နေရတဲ့ကောင်မလေးကိုကပွဲပါတီအတူတွားဖို့ခေါ်တာအငင်းခံလိုက်ရပါတယ်Grab Jam ကိုကတော့ကျောင်းရဲ့အားကစားအလွန်လှုပ်သူလေးဖြစ်ပြီးအဆင့်တွေမကောင်းတာကြောင့်ကပွဲမတက်ရောက်ဖို့သူ့ကိုတားမြစ်ထားပါတယ်။သူတို့နှစ်ယောက်အကြားမှာကပွဲမတက်ရောက်နိုင်မှုကတူညီတာရှိပါတယ်။9နှစ်ကြာပြီးနောက်ရှမစ်နဲ့ကြံကိုတို့ဟာရဲအသက်တင်တန်းကျောင်းမှာပြန်လည်ဆုံစည်းကြပါတယ်။သူတို့နှစ်ယောက်ကတငယ်ချင်းတွေဖြစ်လာကြပြီးတော့ရှမစ်ကတော့ကြံကိုစာလေးလာတဲ့နေရာမှာကူညီပေးပြီးကြံကိုကကိုကရလေးကျင်ခန်းတွေမှာရှမစ်ကိုအားပေးရင်းနဲ့အချင်းချင်းရဲ့အားနည်းချက်တွေကိုဖြည့်ဆည်းပေးကြပါတယ်။သူတွေကလှုပ်ဖို့ကိုင်ဖက်တွေအဖြစ်ဘွဲရရှိလာခဲ့ပြီးတော့ပြင်းစရာလုပ်ငန်းတွေနဲ့ပြည်နေတဲ့ကင်းလက်တောင်ကိုပေးထားခံကြရပါတယ်။တနေ့မှဆိုတော့သူတွေဟာဆေးလျှောက်ရှူနေတဲ့စိုင်းကေသမားတစ်ဖွဲ့ကိုတွေ့လိုက်ကြရပါတယ်။သူတို့ကလည်းအဲ့ဒီအဖွဲ့အစည်းကိုတွားကြပြီးတော့သူတို့ရဲ့ပစ္စည်းတွေကိုရှာဖွေကြည့်ကတရားမဝင်ပစ္စည်းတစ်ခုကိုတွေ့ရှိခဲ့ပါတယ်။သူတွေကလည်းထွက်ပြေးကြပေမဲ့ဂျမ်ကိုကတယောက်ကိုဖမ်းနိုင်လိုက်ပြီးလက်ထိတ်ခတ်လိုက်ပါတယ်။သူတို့ငယ်ချင်းတယောက်ကအောင်ပွဲခံကြပြီးတော့နင်းနေတောင်ပို့လွှနေကြပါတယ်။ပထမဆုံးအချိန်လူဖမ်းမိပြီးနောက်သူတို့ကိုဂုဏ်ယူနေကြပါတယ်။ဒါပေမဲ့ဂျမ်ကိုကသူ့ကိုမရန်ဒါအခွင့်အရေးတွေဖတ်ပြဖို့မိခဲ့တာကြောင့်ရဲကအဲ့ဒီလူကိုလွတ်ပေးလိုက်ရပါတယ်။သူတို့ရဲ့မရင်ကျက်မှုတွေကြောင့်သူတို့နှစ်ယောက်ကို21ဂျမ်လမ်ကပြန်လည်အတက်တွင်းထားတဲ့အထူးအဖွဲ့တစ်ဖွဲ့မှာပါဝင်ဖို့တတ်မှတ်ပေးလိုက်ပါတယ်။အဲ့ဒီနေရာကကိုရီးယားဖျားကျောင်းတစ်ခုဖြစ်ပြီးပေါ်လောခိုအောင်ရနေရာဖြစ်ပါတယ်။သူတို့ကိုဗိုလ်ကြီးဒီဆွန်ကမိတ်ဆက်ပြီးသူကဒီဌာနဟာအထက်တန်းကျောင်းတွေကိုဝင်ရောက်ဖို့အဓိကဖြစ်တယ်လို့ရှင်းပြကအထက်တန်းကျောင်းတက်စတိုင်ကိုပြောင်းလဲစေခဲ့ပါတယ်။ဒီနေရာမှာစီကံနှစ်ချက်ရှိပါတယ်။ပထမတစ်ချက်ကတော့သူတို့ကိုကျောင်းထုတ်မခံရအောင်နေရမှာပဲဖြစ်ပါတယ်။ဒုတိယတစ်ချက်ကတော့ဘယ်ကျောင်းသူဘယ်ကျောင်းသားနေမှာရှစ်ကြိုက်ခွင့်မရှိပါဘူး။ဘိုးကြီးကလည်းဒီအချက်မှဆိုတော့ရှမစ်ကိုမဟုတ်ပဲဂျမ်ကိုဆိုလိုတာဖြစ်ကသူတို့ရဲ့အတွင်အပြင်ကိုထောက်ပြနေခဲ့ပါတယ်။ဒီဆုံကသူတို့နှစ်ယောက်ကိုရုံးခန်းအထက်မှာဆင့်ခေါ်ထားပါတယ်။လူလုတ်မူရဲ့ဆေးအသစ် AFF တကြားလုံးကရှမစ်နဲ့ဂျမ်ကိုရဲ့အထက်တန်းကျောင်းဟောင်းတွေမှာပြန့်နှံ့နေခဲ့ပြီးအယောင်အဝယ်သမားတွေနဲ့ဝင်းလုံးလျာပန့်ပိုးပေးနေတဲ့သူတွေကိုရှာဖွေဖမ်းဆီးရင်းနဲ့တခြားကျောင်းတွေစီမပြန့်သွားအောင်တားဆီးဖို့သူတို့ကိုတာဝန်ပေးလိုက်ပါတယ်။သူတို့နှစ်ယောက်ကိုညီအကိုတွေအဖြစ်တရှိုမတ်ပုံတင်ကတ်အသစ်တွေပေးလိုက်ကြပါတယ်။ရှမစ်ကကိုရီးယားယေရှုခရစ်တော်ကိုဆုတောင်းနေပြီးတော့ဆိုရတဲ့အတွေ့အကြုံတွေရှိခဲ့တာကြောင့်ကျောင်းကိုပြန်သွားရမှာကိုမပြောမရွှင်ဖြစ်နေခဲ့ပါတယ်။ဂျန်ဆွန်ကသူ့ကိုရဲလိုက်ပြီးဒီဆွန်ကလက်ရှိအရှိအနေကိုသာတွေးဖို့ပြောပါတယ်။သူတို့ကလိုအပ်မရှင်ကာလအတွင်းရှမစ်ရဲ့မိဘအိမ်တွေမှာနေထိုင်ကြပါတယ်။သူမိဘတွေကဂျမ်ကိုရဲ့အရှိမသူ့ကိုတကယ်ကြီးအဆက်ခွဲနေကြပါတယ်။သူ့ရဲ့အခန်းထဲမှာရှမစ်ကကျောင်းမှတ်တန်းကိုပြန်ကြည့်ရင်းနဲ့သူကိုယ်တိုင်ကတော့တိတ်ပြီးတော့မဟုတ်နေချိန်မှာဂျမ်ကိုကအလွန်နမဲကြီးခဲ့တာကိုပြန်လဲအမတ်ရနေမိပါတယ်။မနေ့ရောက်တဲ့အခါမှာတော့ဂျမ်ကိုကလည်းခမ်းမမိုက်လေးဖြစ်အောင်ရှမစ်ကိုစတင်ကြားပေးလိုက်ပြီးတော့အိတ်ကိုတစ်ဖက်သေးလွှဲတာမျိုးတိတ်ပြီးတော့မကြိုးစားတာမျိုးအရန်ကြိုးစားနေတဲ့သူတွေကိုဟာတာလောက်တာမျိုးကြည်ကောင်းနေတာမျိုးနဲ့ကားကောင်းတစီမောင်းတာမျိုးလုပ်ဖို့ပြောပြပါတယ်။သူတို့နှစ်ယောက်ကကျောင်းကိုရောက်လာကြပြီးတော့တီးတန့်ကားပါကင်နေရာမှာကားကိုထိုးပြီးတော့ရှမစ်ကလှုပ်ဖို့ကိုင်းဖက်ရဲ့ဖိအားပေးမှုကိုအမြတ်လက်လျှော့လိုက်ပြီးတော့အိတ်ကိုနှစ်ဖက်ပြန်လွှဲခဲ့ပါတယ်။သူတို့ရဲ့အထက်တန်းကျောင်းကပြောင်းလဲနေပြီဆိုတာကိုသူတို့တွေ့ကြရပါတယ်။သူတို့စီကိုအဖွဲ့တစ်ဖွဲ့ကရှီကတ်လာပြီးတော့ဂျမ်ကိုကရှီနန်ပိုဟန်ဆောင်ကအဲရစ်ဆိုတဲ့ចောင်းသားလေးကိုဟာတာလုပ်နေခဲ့ပါတယ်။ចောင်းသားတယောက်ကသူ့စီကိုရှီကတ်လာတဲ့အခါမှာတော့ဂျမ်ကိုကလည်းသူ့ကိုထိုးလိုက်ပြီးတော့တကယ်တော့အဲ့ဒီကောင်လေးဟာလိန်တူတဘောကျသူတယောက်ဖြစ်နေခဲ့ပြီးဂျမ်ကိုလိန်တူဆက်ဆန်တာယုံမုံတူလို့ဆွဆွဲလိုက်ကြပါတယ်။ចောင်းအုပ်ကြီးရုံခန်းအထဲမှာဆိုတော့ចောင်းအုပ်ကြီးကမကြတိခင်ကចောင်းသားတွေဟာဆေးအလွန်ကျွန်းသုံးဆွဲမှုကြောင့်စိတ်တမ်းမာရေးအခြေအနေဖြစ်လို့ဆဲဖြစ်နေတယ်လို့ပြောလိုက်ပြီးသူတို့ရဲ့နောက်တစ်ကြိမ်ရုံခန်းအထဲဝင်ရင်လည်းចောင်းထုတ်ပြစ်မယ်လို့ချိန်ချပါတယ်။ចောင်းအုပ်ကြီးကလည်းဒေါ့ဖာသူတို့နှစ်ယောက်ထက်ကဘယ်တူလဲလို့မေးလိုက်တဲ့အခါမှာတော့ဂျမ်ကိုကမတော်တဆသူတို့နှစ်ယောက်ရဲ့နာမည်တွေကိုမာပြောမိလိုက်တာကြောင့်အတန်းတွေကလည်းပြောင်းပြန်စီဖြစ်သွားကြရပါတယ်။သူက AP ဓာတုအခန်းဖြစ်ပြီးတော့ရှမစ်ကဒရမာခန်းမှာတွားတင်နေရပါတယ်။သူ့ရဲ့အတန်းမှာဆိုတော့ရှမစ်ကသူမျက်စိကျနေခဲ့တဲ့ကောင်မလေးမော်လီအနာကိုကတ်ခွင့်ရရှိသွားခဲ့ပြီးတော့တကြားလုံးကိုဘယ်လိုရနိုင်တယ်လဲဆိုတဲ့အချက်ကိုအမြန်ပဲသိလိုက်ရပါတယ်။ဒုညစကားများနေကြတာကြောင့်ဆီယာကပီတာပန်နီယာအတွက်အစမ်းတရုတ်လာဆောင်ဖို့သူ့ကိုခေါ်ထုတ်လိုက်ပါတယ်။တရုတ်ဆောင်တဲ့နေရာမှာတနာစရာကောင်းတော့အောင်မအောင်မမြင်ဖြစ်နေတဲ့အချိန်တရားရုံးနံပါတ်တစ်ခုကစာဝင်လိုက်တာကြောင့်သူ့ဘာသာသူပဲဆင်ရှေပြီးထွက်လာခဲ့ပါတယ်။ဂျမ်ကိုကဓာတုဗေဒအခန်းမှာရှိပြီးတော့ဒီအတန်းကတော့သူနဲ့မကိုက်ညီဘူးလို့ခံစားနေမိပါတယ်။ဆီယာမာကသူတို့ကိုညံဆန်းဖြေခိုင်းပြီးတော့ဂျမ်ကိုတကယ်ဆွဲဆောင်မှုရှိတယ်လို့သူမကမြင်နေခဲ့ပါတယ်။သူကအတော်ဆုံးចောင်းသားတယောက်မဟုတ်တာကြောင့်အဖြေကိုထင်တယ်လို့သာရွေးလိုက်ဖို့ဆုံးဖြတ်လိုက်ပါတယ်။ဆီယာမကဇွဲကိုစစ်ဆေးလိုက်ပြီးစကားတော်ထစ်တွားခဲ့ရပါတယ်။ရှမစ်ကသူ့ကိုတွေးဖို့ဇာလန်ပို့ပါတယ်။
သူတွေကအယောင်ဝဲခန်းကိုတွားကြပြီးတော့အဲ့ဒီအထဲမှာ Eric ထိုင်နေတာကိုတွေ့ကြရပါတယ်Eric ကတော့သူတို့ကိုဘိန်းတမဝေးလို့လောင်တဲ့အခါမှာတော့သူတို့နှစ်ယောက်ကလည်းကမန်းကတန်တရုတ်ဆောင်ကြရပြီးတော့အသက်40အရွယ်နဲ့တူနေတယ်လို့လည်းအပြောခံကြရပါတယ်သူတို့ကမထူးဆန်းပါဘူးဆိုတာကိုတက်တည်ပြဖို့အတွက် Eric ကတကြားလုံးကိုဒီနေရာမှာပဲစားပြရန်ပြောပါတယ်သူတို့တွေကတွန့်နေပေမဲ့လည်းဒါကသူ့ရဲ့ရာဇသံဖြစ်နေတာကြောင့်သူတို့ကလည်းသဘောတူလိုက်ကြရပါတယ်ပြီးရနောက်မှာဆိုတော့သူတို့နှစ်ယောက်ကပြန်ထုတ်ဖို့ကြိုးစားကြပေမဲ့အမချနိုင်ခဲ့ကြပါဘူးသူတို့ကတယောက်ရဲ့ပါးစပ်အထက်တယောက်ရဲ့လက်ကိုထိုးထည့်ဖို့စီစဉ်လိုက်ကြပြီးတန့်ရှင်းရေးကတော့တိတ်သဘောတွေ့မနေခဲ့ပါဘူးနောက်ဆုံးမှာဆိုတော့သူတို့ကမအောင်မြင်ခဲ့ပေနဲ့အတန်းနေစီပြန်သွားကြဖို့ဆုံးဖြတ်ခဲ့ကစေးကြောင်ဘယ်လို့မှမခံစားရပါဘူးလို့ပြောကြပါတယ်PE ဆရာကသူတို့စီကိုရှောက်လာခဲ့ပြီးအတန်းနောက်ကြတယ်လို့ပြောပါတယ်သူကဂျမ်ကိုရဲ့ကြွက်သားအပေါ်မှာမတ်ချက်တွေကိုပေးလိုက်ပြီးသူ့ရဲ့ဖိုင်ကိုဖတ်ကြည့်ကပြေးလန်းအပေါ်ကကျဲပွေ့တပွေ့ဖြစ်လာလိမ့်မယ်လို့တုံးတက်သွားပါတယ်အရှိနမေတွေကိုမားထားတာကြောင့်ရှမစ်ကကျဲပွင့်ဖြစ်လာခဲ့ပါတယ်။အဲဒီနောက်ရှမစ်ဟာတကြားလုံးအစွမ်းပြနေပြီလို့ပြောပါတယ်။ပထမဆုံးအဆင့်အနေနဲ့သူတို့နှစ်ယောက်ကတအားကြီးခဲ့ကြပါတယ်။ဒုတိယအဆင့်မှာဆိုတော့ဆရာကစကားတွေပြောနေပေမဲ့ဘာတွေဖြစ်နေတယ်လဲဆိုတာကိုသူတို့မသိတော့ဘဲနဲ့ထူးထူးဆန်းဆန်းတွေဖြစ်နေခဲ့ကြပါတယ်။ဆရာကသူတို့ကိုမူးနေတာလားလို့မေးတဲ့အခါမှာတော့သူတို့ကမဟုတ်ပါဘူးလို့ပြက်ပြက်ငင်းလိုက်ပြီးတော့ဆရာကလည်းယုံပေးလိုက်ပါတယ်။ဂျမ်ကိုကဓာတုအတန်းမှာညီမြရှင်းတစ်ခုကိုရှင်းပြဖို့စူးစမ်းတဲ့အချိန်တပတ်၄ကိုပဲတင်ပေါ်အပြည့်တစ်ချိန်လုံးရေးနေခဲ့ပါတယ်။ဒါကတော့တကြားလုံးရဲ့ယုံကြည်မှုလွန်ကဲတဲ့အဆင့်ဖြစ်နေခဲ့ပါတယ်။ရှမစ်ကဒရမာအတန်းကိုဝင်လာပြီးတော့သူ့ရဲ့ဖျော်ဖြေမှုကိုစတင်ကတကယ်ကိုကောင်းမွန်နေခဲ့တာကြောင့်လူတိုင်းကလည်းအံ့ဩနေကြပါတယ်။မော်လီကလည်းတဘောကျနေခဲ့ပြီးတော့ဆရာကပါသူ့ကိုဆင်အပေါ်တက်ပြီးတော့ရှီကျူလိုက်ကသူဟာပီတာပန်နေရာကိုရရှိသွားခဲ့ပါတယ်။စထုထအဆင့်ကတော့သူတို့ရဲ့လောက်ရက်တွေအပေါ်မှာထိန်းချုပ်မှုလုံးဝမရှိတော့တာပဲဖြစ်ပါတယ်။ဂျမ်ကိုကဂီတအစမ်းလေ့ကျင့်မှုအခန်းထဲကိုဝင်မွေခဲ့ပါတယ်။ရှမစ်ကတော့အပြေးပြိုင်ပွဲမှာယုံကြည်မှုရှိနေပုံပေါ်ပြီးတော့အရှိကိုတော်တော်ကလေးဦးဆောင်နေတဲ့တွဲဖက်ကစားသမားကသူ့ကိုဒုံနဲ့လက်စစ်ကမ်းလိုက်တဲ့အခါမှာတော့မကြခင်တခြားပြိုင်ပွဲဝင်တွေကသူ့ကိုမိသွားကြပြီးဆရာကဒေါရထွက်နေချိန်ရှမစ်ကတော့တကယ်ကိုပျော်ရွှင်နေခဲ့ပါတယ်။ငါးစိတ်မြောက်ကတော့အိတ်တဲ့အဆင့်ပဲဖြစ်ပါတယ်။အပြေးလမ်းမှာဖြစ်ခဲ့တဲ့အမားကအဲရစ်ရှမစ်ကိုတဘောကျဖို့ဖြစ်လာစေခဲ့ပါတယ်။ဂျမ်ကိုကတရှိန်လုံးယူရကြောင်နဲ့လူဝင်မဆန့်ခဲ့တဲ့သူဟာအခုမှဘာကြောင့်မိုက်တယ်လို့အထင်ခံရတာလဲဆိုပြီးဆိုရီဆိုတာဖြစ်နေခဲ့ပါတယ်။သူတို့နှစ်ယောက်ရဲ့တွေ့ရှိချက်တွေကိုဒီဆွန်အားတင်ပြတဲ့အခါမှာတော့သူတို့ရဲ့တာဝန်ကအယောင်အဝယ်သမားတွေကိုထိုးဖောက်ဝေရောက်ပြီးတော့ထောက်ပံ့ပေးနေတဲ့သူကိုရှာဖွေဖို့ဖြစ်ကသူတို့ရဲ့ပုတ်ပြားနဲ့ရှင်းပြနေတာတွေကအတုံးမွေတာကြောင့်ဘူကြီးကလည်းမကြည်နပ်ခဲ့ပါဘူး။ကျောင်းမှာဆိုတော့ဂျမ်ကိုကဓာတုအတန်းကိုလက်တပြတ်ဝင်ရောက်ဖို့ကြိုးစားပါတယ်။သူကကျောင်းသားတွေတကြားလုံးရှက်နေတယ်လို့ထင်ပေမဲ့သူတွေကဘာကူကန်ကစားနေကြတာပဲဖြစ်ပါတယ်။အဲ့ဒီအခန်းထဲမှာဆိုတော့လူဝင်မဆန့်တဲ့တဖွဲနဲ့သူတငယ်ချင်းတွေဖြစ်ခဲ့ပြီးသူတို့ကဂျမ်ကိုစာတင်ရမှာကူပေးမယ်လို့ပြောပါတယ်ရှမစ်ကသူတာ10နှစ်နောက်ကျပြီးမှမွေးလာမယ်ဆိုတော့ကျောင်းမှာအမိုက်ဆုံးကောင်လေးတယောက်ဖြစ်နေလောက်ပြီလို့ဂျမ်ကိုပြောပြပါတယ်အခုအချိန်မှာသူကနောက်ဆုံးတော့ခမမိုက်ဖြစ်ပြီးတော့နမဲကြီးကလေးဝင်နဲ့အတူထိုင်နေတာကြောင့်ဒီအခြေအနေကကောင်းတယ်လို့တွေးနေခဲ့ပါတယ်သူတို့တငယ်ချင်းတယောက်ကလူရှင်ခွဲဆောင်ရွက်ကြဖို့အစီအစဉ်ချမှတ်ကြပါတယ်။ရှမေကနမဲကြီးတဲ့ကလေးဝေအကြောင်းဝင်ရောက်ပြီးတော့ဂျမ်ကိုကတော့အပေခံလေးဝေအကြောင်းမှာဝင်ရောက်ရမှာဖြစ်ပါတယ်။ဂျမ်ကိုကတော့ဒီအစီအစဉ်ကိုတွန်းဆုတ်စွာနဲ့သဘောတူလိုက်ရပါတယ်။အဲ့ဒီညနေခင်းမှာရှမေကမော်လီနဲ့နီးစပ်ဖို့တူမစီဖုန်းဆက်လိုက်ပေမဲ့တူမရဲ့အမေကလိုင်းပူးဝင်ကင်လိုက်ပြီးတော့တို့ရဲ့စကားဝိုင်းကိုဖျက်တောက်ကသူ့ကိုအဆက်ခွဲခဲ့ပါတယ်။မော်လီကရီးစရာကောင်းတယ်လို့မြင်လိုက်ပြီးတော့တို့မိဘတွေအကြောင်းကိုစပြောကြပါတယ်။ခဏကြာပြီးနောက်ဂျမ်ကိုအခန်းထဲကိုဝင်လာခဲ့ပြီးသူဖုန်းပြောနေတဲ့အချိန်မှာနောက်ဆက်ပေးကနောက်ဆုံးမှာတော့ချမစ်ကလည်းနောက်အပတ်သူတို့ကျင်းပမယ်ပါတီပွဲတစ်ခုကိုမော်လီအားဖိတ်ကြားနိုင်လေပါတယ်မော်လီကလည်းဖုန်းခေါ်ဆိုမှုကိုကြည်နူးနေခဲ့ပါတယ်ဒီဆွန်ကသူတို့ပါတီပွဲကျင်းပမယ်အကြောင်းကိုတွင်တာကနေတိသွားပေမဲ့သူတို့နှစ်ယောက်ကတော့ငင်းဆိုခဲ့ကြပါတယ်ဘူကြီးကကလေးဝေကိုအရက်တွေရောင်းရင်တော့အတီတက်ပြစ်မယ်လို့တတိပေးပါတယ်ရှမစ်ရဲ့မိဘတွေကရှမစ်စီစဉ်ပေးထားတဲ့ခရီးစဉ်အတွက်ထွက်ခွာတတ်ကြပါတယ်သူတွေကလည်းတောက်ဆရာတွေကိုစေးသွန်းလဲနလဲအပြည့်ဝဲကြပြီးတော့တက်တီပစ္စည်းခန်းကမယ်ရီဂျင်းရဲ့ဖနက်တရံကိုယူလာကြပါတယ်သူတို့ဟာပါတီပွဲကောင်းတဲ့ပွဲကိုကျင်းပနေကြပြီးတော့ခဏကြာပြီးတဲ့အချိန်မှာသူတို့ရဲ့အခန်းမှာလူရဲ့အပြည့်ဖြစ်လာခဲ့ပါတယ်မော်လီနဲ့အဲရစ်တို့ကလည်းရောက်လာကြပါတယ်ဂျမ်ကိုကသူ့ရဲ့ဖုန်းကိုခိုးယူလိုက်ပြီးတော့တကယ်ချင်းအစ်စ်တွေရဲ့အကူအညီနဲ့စပိုင်ဆော့ဝဲကိုထည့်သွင်းခဲ့ပါတယ်အဲရစ်ကသူ့ညီအကိုကိုတဘောမကျကြောင်းရှမစ်ကိုပုံပွင့်လင်းပြောပါတယ်ဂျမ်ကိုနဲ့မူးနေတဲ့တငယ်ချင်းတွေကဖုန်းကိုရှောက်ကလေးနေတဲ့အချိန်ရှမစ်ကတော့သူ့တငယ်ချင်းတစ်ဖွဲ့ကိုအိမ်ထဲလိုက်လံပြသပေးပါတယ်တခြားကျောင်းကငတုံးတစ်ဖွဲ့ကလည်းဝင်လာကြပြီးတော့အဲရစ်နဲ့အခြေအတင်ဖြစ်နေကတကြားလုံးမြပေးဖို့နဲ့ပတ်သက်ပြီးပဲဖြစ်ပါတယ်ရှမစ်ကကြားကိုဝင်လာခဲ့ပြီးတော့အဲရစ်ကိုကာကွယ်ပေးဖို့ကြိုးစားပါတယ်ဒါပေမဲ့သူအထိုးခံလိုက်ရပြီးဂျမ်ကိုကဒါကိုကြားကအပေါ်ထက်ကနေပြေးဆင်းလာခဲ့ပါတယ်အခြေအနေတွေကအလင်းအမြန်ထိမရဖြစ်သွားခဲ့ပြီးတော့လူတိုင်းကလည်းစပြီးတော့ရန်တက်ကြပါတယ်ဂျမ်ကိုကအများဆုံးတိုက်ခိုက်နေရပြီးချမစ်ကတော့ချမစ်ပါပဲကောင်လေးရဲ့အဖွဲကိုအနာယူလိုက်ရပြီးတော့သူတို့အောင်ပွဲခံကြရပြီးဂျမ်ကိုကဖုန်းကိုအဲရစ်ရဲ့ဘောင်းဘီအက်ကတ်ထဲပြန်ထည့်ပေးလိုက်ပါတယ်လူတိုင်းကချမစ်ကိုရှီးကျူးနေကြပေမဲ့တူထိုးဆိုင်ခံနေရတာကိုတွေးလိုက်ကြတဲ့အခါမှာတော့အခန်းကလည်းငိမ့်ကျသွားခဲ့ပါတယ်
သူကဒါဟာအဆင်ပြေပါတယ်လို့ပြောလိုက်ပြီးတော့သူတွေကလည်းထပ်ပြီးအောင်ပွဲခံကြပါတယ်ရှမေရဲ့အမေကဖုန်းမိချန်ခဲ့တာကြောင့်အင်ကိုပြန်မောင်းလာခဲ့ပါတယ်သူတွေကလည်းဓမြောက်ကိုထုတ်လိုက်နိုင်ပြီးတော့နာကျင်မှုကိုခံနိုင်အောင်နည်းနည်းလောက်ထပ်တောက်ကြပါတယ်ရှမေကအဲရစ်နဲ့မော်လီတို့နဲ့ရေရင်နေနေရှိနေကြပြီးသူတို့အဖွဲ့ရဲ့တစိမ့်တစ်ပိုင်းလိုမျိုးခံစားနေရပါတယ်မကြခင်ရှမေရဲ့မိဘတွေကအိမ်အထဲကိုဝင်လာကြပြီးတော့ဒေါရတကြီးနဲ့ပါတီကိုလူစုခွဲလိုက်ကြပါတယ်အဲရစ်ကသူတက်ဘူးတမျှအထဲမှာဒီပါတီကအကောင်းဆုံးပဲလို့ရှမစ်ကိုဝန်ခံပြီးတော့ဘာပဲဖြစ်ပိုက်ဆံမမြန်ရအောင်လုပ်ပေးမယ်လို့ပြောပါတယ်မိဘတွေကကောင်လေးနှစ်ယောက်ကိုစူနေကြပါတယ်သူတို့နှစ်ယောက်ကလည်းစိတ်ဖိစီးမှုတွေရောကြစီဖို့တနက်ပြက်သွားကြပါတယ်ဂျမ်ကိုကအဲရစ်ရဲ့ဖုန်းကိုဂလိပေးလိုက်တယ်လို့ဝန်ခံပြောပြပေမဲ့ရှမစ်ကအဲရစ်ကိုတဘောချနေပြီဖြစ်တာကြောင့်ဒါကိုတဘောမချခဲ့ပါဘူးအဲရစ်ကသူ့ကိုတကြားလုံးပေးပြီးတော့သူကဒေဆွန်ကိုပေးလိုက်ကပေးသမျှအကုန်ရောင်းလိုက်ပုံလုပ်ခဲ့ပါတယ်ဂျမ်ကိုကတတိတပတာအဖွဲ့နဲ့ရေရင်နီနီရှိနေခဲ့ပြီးသူတို့တွေဟာစမ်းသပ်မှုတချို့ကိုပြုလုပ်ကြပြီးတော့သူကိုယ်တိုင်သဘောကျပျော်ရွှင်နေပါတယ်ရှမစ်ကမော်လီနဲ့ဂျီနူးဖွဲ့ဆက်ဆံရေးကိုရှေ့ဆက်နေကြပြီးဂျမ်ကိုနဲ့ရှမစ်တို့ကတော့တပိဖိနဲ့ခက်တတန်ဖြစ်လာကြပါတယ်ရှမစ်ကအဲရစ်ရဲ့အိမ်ကိုလိုက်ခဲ့ပြီးမော်လီကတော့သူ့ကိုဖက်ကအဲရစ်ကိုနမ်းလိုက်ပါတယ်ဂျမ်ကိုနဲ့ကောင်လေးတွေကအဲရစ်ဖုန်းအထက်တွင်းလိုက်တဲ့ဆော့ဝဲကိုဖွင့်လိုက်ကြပြီးတော့ရှမစ်နဲ့မော်ရီတို့စကားပြောနေတဲ့အတန်ကိုကြားကြရပါတယ်သူမကတကြားလုံးလုပ်ငန်းနဲ့ပတ်သက်ပြီးတော့ Q ဆိုင်ဖို့ပြောလိုက်ပြီးတော့သူဟာလူကောင်းတစ်ယောက်ဖြစ်တာကြောင့်ဒုက္ခမရောက်စေချင်ဘူးလို့ပြောပါတယ်သူတို့ကမကြခင်ရောက်လာတော့မဲ့ပါတီပွဲအကြောင်းကိုဆက်ပြောကြပါတယ်မော်လီကကပွဲကိုစိတ်ထင်းနေပေမဲ့ရီစီယာကောင်းတဲ့တရရောက်သူမကိုဖိတ်ကြားမယ်ဆိုရင်တော့ပွဲတက်ဖို့တွေးမယ်လို့ပြောပြီးရှမစ်ကိုရည်ညွှန်းနေခဲ့ပါတယ်သူကတကယ်အထက်တန်းကြောင်တက်ခဲ့စဉ်ကရှုံးနေခဲ့မှုတွေကိုတတိပြန်ရမိခဲ့ပေမဲ့သူမကိုကပွဲဖိတ်ကြားနိုင်လိုက်ပါတယ်သူမကလည်းသဘောတူလိုက်ပါတယ်သူမကနမ်းဖို့အတွက်ရိမ့်လိုက်ပေမဲ့သူကတော့လက်မခံဖို့အဆုံးဖြတ်လိုက်ပြီးလက်ပဲဆွဲနှုတ်ဆက်လိုက်ပါတယ်ကြံအဖွဲ့တောက်ရက်ကလေးသူတို့စီကိုလာပူပေါင်းကြပြီးတော့သူ့ရဲ့အကိုအကြောင်းမေးကဘာကြောင့်အရန်ကွဲပြားနေရတာလဲလို့ဆက်စုကြပါတယ်ရှမေကကြံပုတ်ကိုမွေးစားထားတာဖြစ်ပြီးသူပဲလိုအတတဖြစ်ကြောင်းတွေပြောကဒါဝိကိုနားထောင်နေစေဖြစ်တဲ့ကြံကိုတကယ်နာကျင်စေခဲ့ပါတယ်သူတို့ရဲ့ပုံကိုစခန်းမှာဆိုတော့ဂျမ်ကိုကရှမစ်နဲ့ပတ်သက်ပြီးဝမ်းနေနေကတခြားလိုဘက်ကိုယ်စားလှယ်တွေကသူတို့စီကိုလာရောက်ပြီးတော့သူတို့တခြားလုံးတွေတခြားကျောင်းတွေကိုပါရောက်နေပြီလို့ပြောကြပါတယ်ဒီဆုံကရက်လက်ကောင်းတွေထွက်မလာတဲ့အတွက်သူတို့ကိုစိတ်တုန်နေပါတယ်ဂျမ်ကိုကသူ area ဖုန်းအထက်ကိုလိုအပ်နားထောင်နေတဲ့ query တွေထည့်ခဲ့ပြီးတော့ပီနာတာနဲ့ပတ်သက်တဲ့တခုခုပြောနေတာကိုကြားခဲ့တယ်လို့တင်ပြပါတယ်အပြင်ကိုရောက်တဲ့အခါမှာတော့ရှမစ်ဟာမင်းညာက area ဖုန်းထဲကနေသူကြားခဲ့တာကဒါဟာအကုန်ပဲလားလို့မေးလိုက်ပြီးတော့ဂျမ်ကိုကတော့ဟုတ်ပါတယ်လို့ပြောကလိမ့်လိုက်ပါတယ်ပြဆက်မစခင်မော်လီကသူဟာသူမယုံကြည်ရတဲ့တူထေတော်အမျိုးသားပါလို့ရှမစ်ကိုဝန်ခံပါတယ်ဂျမ်ကိုကလည်းဓာတုအခန်းမှာသူ့ရဲ့အိမ်စာကိုတင်ဆက်နေရတဲ့ area တငယ်ချင်းတွေကပီနာတာတရုတ်နဲ့ပြေးလွှားနေတာကိုသတိထားမိခဲ့ပါတယ်သူကပြေးထွက်လာပြီးတော့ရှမစ်စင်အပေါ်မတက်ခင်လေးမှာရှမစ်ကိုတွားခေါ်လိုက်ပြီးတော့ရှမစ်ကအတတ်နိုင်ဆုံးအမြန်ဆုံးပြန်လာခဲ့ပါမယ်လို့ကောင်မလေးကိုခရီးပေးတွားခဲ့ပါတယ်။သူတွေကကားအပေါ်ကိုတက်ကြပေမဲ့ဆက်နိုးလို့မရပါဘူး။ကားပါကင်လက်မှတ်တွေကြောင့်သူတို့ရဲ့ကားကလည်းပြုတ်သူနဲ့အညက်ခံထားခဲ့ရပါတယ်။အရင်ကတော့ဒါကိုမိုက်တယ်လို့သူတို့ထင်ခဲ့ကြပါတယ်။သူတွေကចောင်းသားဒရိုက်ဘာကားတစ်စီးကိုယူစည်းကြပြီးတော့သူတို့ကိုဒီတာဝန်ရအောင်လုပ်ခဲ့တဲ့ဆိုင်ကယ်အဖွဲ့အားအဲရစ်ကအယုတ်ကိုပေးနေတာတွေ့လိုက်ကြရပါတယ်။သူတွေကအဲ့ဒီအဖွဲအနောက်ကိုလိုက်ကြရင်းနဲ့စကားဆများကြကဂျမ်ကိုကဘရိတ်ကိုနင်းထားပြီးတော့တွားခွင့်မပြုခဲ့ပါဘူး။ရှမစ်ကလီဘာကိုနင်းလိုက်ပြီးတော့ဂျမ်ကိုထိုးလိုက်ကဆိုင်ကယ်သမားတယောက်ကိုဝင်အောင်မိပြီးတော့ဆိုင်ကယ်သမားကသူ့ရဲ့ဆိုင်ကယ်ကိုဖျက်ဆီးလိုက်တာကြောင့်ကားဆက်ခေါင်းဖုံးအပေါ်ကိုဒေါ်လာကြီးနဲ့တက်ခုန်ခဲ့ပါတယ်။သူတွေကအဲ့ဒီအဖွဲကိုကြော်ပြီးမီနီကိုဖျက်မောင်းကြပြီးတော့ဆိုင်ကယ်သမားတွေကလည်းအနောက်ကနေလိုက်လာကြပါတယ်။လမ်းမှာဆိုတော့ကားပေါင်းများစွာကိုသူတို့လဲစီးခဲ့ကြပြီးဆိုင်ကယ်သမားတယောက်ကစီကားအထဲဝင်အောင်တွားကသူတို့ကကြောက်ပြီးတော့အကအကွယ်ယူနေကြပေမဲ့ဘာမှဖြစ်မလာခဲ့ပါဘူးနောက်ထပ်ဆိုင်ကယ်သမားတယောက်ကလည်းစိတ်ကြနေတဲ့လောင်စာကားနဲ့တိုးခဲ့ပေမဲ့လည်းဒီမှာလည်းပောက်ကွဲမှုမဖြစ်ခဲ့ပါဘူးပီတနာအယုတ်တည်ထားတဲ့နောက်ဆုံးတယောက်ကတော့ကြိုက်ကားကြီးတဲ့အောင်းမိပြီးတော့ပောက်ကွဲသွားခဲ့ပါတယ်အဲ့ဒီအချိန်ကျောင်းမှာမော်လီကရှမစ်ပြဆက်ကိုရောက်မလာတော့မှစိတ်ပူနေခဲ့ပါတယ်သူတို့တို့ကျောင်းကိုရောက်တဲ့အခါမှာတော့ဂျမ်ကိုကရှမစ်ဟာအလွန်အမင်းပွေလီနေပြီးတော့စိတ်ပိုင်းဆရာအရာညှိတွယ်မှုဖြစ်နေတာကြောင့်မစ်ရှင်တစ်ခုလုံးကိုကမောက်ကမဖြစ်အောင်လုပ်နေတယ်လို့ပြောပါတယ်ရှမစ်ကသူ့ကိုငတုံးငါလို့တာခေါ်သွားပါတယ်ပြဆက်ကစားတင်နေပြီဖြစ်ပေမဲ့ရှမစ်ကကြားဖြတ်ဝင်လာခဲ့ပြီးမော်လီကိုအဆက်ခွဲခဲ့ပါတယ်သူကသူ့အစားဝင်ထားတဲ့လူနဲ့အတင်းနေရလဲလိုက်ပြီးအပေါ်ကိုပြန်တက်ကအဲ့ဒီအချိန်မှာပဲဂျမ်ကိုဝင်လာပြီးတော့သူ့အပေါ်ခုံအုပ်ကသူ့ကိုငတုံးကားလို့ခေါ်တဲ့အတွက်စိတ်တုန်နေခဲ့ပါတယ်ဂျမ်ကိုကပြုတ်ကျသွားပြီးတော့မော်လီကလည်းဘယ်တော့မှထပ်ပြီးစကားမပြောရှင်တော့ဘူးလို့ရှမစ်ကိုပြောခဲ့ပါတယ်တို့တငယ်ချင်းနှစ်ယောက်ရန်ဆက်ဖြစ်နေကြပြီးပရိသတ်တွေကတော့ဒါဟာပြပွဲတစ်ခုရဲ့တစ်စိတ်တစ်ပိုင်းဖြစ်မယ်လို့ထင်ကာသဘောတွေကျနေခဲ့ပါတယ်ရှမစ်ကဂျမ်ကိုအပေါ်ရွှေမုံငွေမုံနဲ့ကျဲချလိုက်ပြီးတော့အဲ့ဒီအချိန်မှာဂျမ်ကိုကသူ့အရှိညကမော်လီနဲ့ပြောခဲ့တဲ့မြကိုတူကြားခဲ့တယ်လို့ဝန်ခံလိုက်ပါတယ်ကျောင်းအုပ်ကြီးကလည်းရောက်လာပြီးတော့သူတို့ကိုကျောင်းထုတ်လိုက်ပြီလို့ပြောပါတယ်ဒီဆုံကဒါကိုမယုံနိုင်ပဲနဲ့သူ့ကိုအလုတ်ထုတ်လိုက်ပါတယ်ဂျမ်ကိုကလည်းအိမ်ပြောင်းခဲ့ပြီး
သူတို့နှစ်ယောက်ကိုညီအကိုဝေးလို့သူတကယ်တွေးခဲ့ကြောင်းဒီလိုအဆက်ခွဲခံရမယ်လို့လည်းမထင်ခဲ့ကြောင်းရှမစ်ကိုပြောပါတယ်အဲ့ဒီအချိန်မှာ Eric ကရောက်လာခဲ့ပြီးသူတို့ကိုကားပေါ်တက်ဖို့ပြောပါတယ်သူတွေကလူတူကင်းမဲ့တဲ့နေရာကိုမောင်းလာကြပြီးတော့မင်းညာကသူ့နောက်ရဲဝေလိုက်လာခဲ့တာကြောင့်ကြောက်ခဲ့ရကြောင်း Eric ကထောက်ပြပါတယ်Arab လို့ကြည်ကောင်းတဲ့ကောင်လေးတွေဟာထောင်ထဲရောက်နေတော့ဘယ်လိုဖြစ်လိမ့်မလဲတန်စင်မညီတဲ့တေးသွားတဲ့ပုတ်လို့ဖြစ်နေမှာပဲဖြစ်ပါတယ်Arab ကသူတို့ကိုတနတ်တွေပေးလိုက်ပြီးတော့ကပွဲကျင်းပချိန်မှာပြုလုပ်မဲ့စီအယောင်အဝယ်မှာကူညီပေးဖို့ပြောပါတယ်သူတို့ရဲ့အလုပ်ကိုပြန်လုပ်ဖို့အချိန်ကြာပြီဖြစ်ပြီးကပွဲအတွက်အဆင်သင့်ပြင်ကြပါတယ်သူတို့ကတီတီတက်တက်ဝက်စားစင်ရင်ကတနတ်တွေဝက်ပြီးတော့အိမ်မှုကိစ္စတချို့လုပ်ပြီးမစ်ရှင်မထွက်ခွာခင်လေးမှာတစ်စိတ်တစ်ပိုင်းလောက်ပြန်လဲတင်ပြန်ကြပါတယ်သူတွေကဂျမ်ကိုရဲ့တငယ်ချင်းတွေနဲ့အတူကပွဲကိုတွားကြပါတယ်ရှမစ်ကစေးမှုနေတဲ့မော်လီကိုရှာတွေ့တွားပြီးတော့သူ့ရဲ့နာမည်အရင်းနဲ့သူကရဲတယောက်ဖြစ်ကြောင်းကိုပြောပြလိုက်ပြီးထွက်သွားတော့ဖို့တိုက်တွန်းလိုက်ပါတယ်အဲ့ဒီနောက်ပစ္စည်းတွင်းသူတွေနဲ့တွေ့ဆုံဖို့ Eric အနောက်ကိုလိုက်ကြပါတယ်တကယ်တော့ပစ္စည်းတွင်းတဲ့သူကအားကစားဆရာဖြစ်နေခဲ့ပါတယ်တန့်စင်ခန်းမှာကြံကိုရတငယ်ချင်းတွေကအတူစုဝေးပြီးတော့တက်တေစုဆောင်းနေကြပါတယ်သူတွေကအလားအလာရှိတဲ့ customer အသစ်တွေနဲ့လည်းတွေ့ကြပြီးတော့သူတို့ကတော့ဆိုင်ကယ်သမားတွေဖြစ်ကြပါတယ်သူတို့ရဲ့အဖွဲ့ခေါင်းဆောင်ကအစကတော့သူတို့ကိုမမှတ်မိပေမဲ့ရှမစ်ကိုယင်းနှီးနေတယ်လို့ရှိတယ်လို့ပြောပါတယ်မော်လီကတကြားလုံးအဆင့်လေးဖြစ်နေလေတခါကိုလာခောက်ပါတယ်သူမကစိတ်တုန်နေပြီးတော့ရှမစ်ကရဲတယောက်ပါလို့အော်ပြောကအဲ့ဒီအချိန်မှာခေါင်းဆောင်ကလည်းမတ်မိသွားခဲ့ပါတယ်သူတို့နှစ်ဖက်ကအချင်းချင်းတနတ်တွေနဲ့ချိန်ကြပြီး Arab ကသူတို့စင်သူလက်ပတ်လေးတွေကိုတောင်ဝတ်ခဲကြတာကိုရှမစ်ကသူ့ကိုလိန်တယ်ဆိုပြီးစိတ်ပြတ်ဖို့အချိန်ရှိနေသေးပါတယ် Arab ကိုဆိုင်ကယ်သမားတယောက်ကရိုက်ရှာလိုက်ပြီးတော့မော်လီကအထဲကိုဝင်လာကသူမကို PE ဆရာကတစကန်အဖြစ်ဖမ်းထားပေမဲ့တိတ်မကြခင်သူမအိပ်ပျော်သွားခဲ့ပါတယ်တငယ်ချင်းတယောက်ကတနတ်တွေကိုချလိုက်ပြီးတော့ဆိုင်ကယ်သမားတယောက်ကသူတို့ကိုပြစ်ဖို့ရှေ့တိုးလာပေမဲ့တကယ်တော့အဲ့ဒီလူနဲ့နောက်ထပ်တယောက်တို့က DEA အဖွဲ့ကဖြစ်နေခဲ့ပါတယ်သူတို့နှစ်ယောက်ကစိတ်အေးသွားကြပေမဲ့အဖွဲ့ဝင်ကိုယ်စားလှယ်တွေဟာသူတို့က9နှစ်အကြာစီမံကိန်းကိုဖျက်ဆီးနေကြတယ်လို့ပြောတဲ့အခါမှာတော့ပါဇက်ပိတ်သွားကြပါတယ်ဒါပေမဲ့သူတို့ကရင်းနှီးစကားတွေပြောကြပြီးတော့နှစ်ဖွဲ့လုံးကကြံမလန်ဌာနကဆိုတာကိုအချင်းချင်းသိလိုက်ကြပါတယ်ရုတ်တရက်ကိုယ်စားလှယ်တယောက်ကအပြစ်ခံလိုက်ရပြီးတနက်ပစ်ခတ်မှုတွေအဆက်မပြတ်ဖြစ်လာခဲ့ပါတယ်ဒီအခြေအနေတွေမှာရှမစ်ကအတုံးဝင်ဆုံးတော့မဖြစ်ခဲ့ပါဘူးArab နဲ့ PE ဆရာတို့ကပိုက်ဆန်တင်နဲ့ထွက်သွားကြပြီးဆိုင်ကယ်အဖွဲ့ကလည်းသူတို့အနောက်ကိုလိုက်သွားကြပါတယ်ဒီအချိန်မှာရဲပေါက်ဆနှစ်ယောက်ကလည်းအထဲကနေထွက်လာကြပြီးတော့သူတို့အနောက်ကိုပြေးလိုက်ကြပါတယ်တနက်ပစ်ခတ်မှုရဲ့နဲ့အတူကာတန်လဲလှယ်မှုလို့ဖြစ်ခဲ့ပြီးတော့နောက်ဆုံးမှာဆိုတော့ဂျမ်ကိုကဓာတုအတန်းမှာတင်ယူခဲ့တဲ့ဘက်ထရီကော့တေးကိုဖန်တီးကဆိုင်ကယ်သမားတွေရဲ့ကားအထဲကိုပစ်ထည့်ပြီးတော့နှစ်ကြိမ်ပောက်ကွဲသွားခဲ့ပါတယ်သူတွေကမော်လီကိုတက်စကန်ချုပ်ထားတဲ့ PE ဆရာနဲ့ထိတ်တန့်ရင်ဆိုင်ကြပါတယ်ဆရာကရှမစ်ကိုစတင်ပစ်ခတ်ပေမဲ့ဂျမ်ကိုကတော့ကြားဝင်ခံလိုက်ပါတယ်မော်လီကဆရာရဲ့လက်ကနေဒူးမဘတ်တာလွတ်ထွက်လာခဲ့ပြီးရှမစ်ကဆရာရဲ့အမျိုးသားအင်ကာကိုတနက်နဲ့ပြင်လိုက်ပါတယ်သူတို့ရဟာဆရာကိုဖမ်းလိုက်ကြပြီးတော့မရန်ဒါအခွင့်အရေးတွေကိုဖတ်ပြခဲ့ပါတယ်အခုမှသူတို့ကလည်းတကယ်ပြန်လဲတင့်မြတ်ကြပြီးတော့တယောက်ကိုတယောက်အချစ်ဆုံးတငယ်ချင်းတွေလို့ခေါ်ကြပါတယ်ရှမစ်ကမော်လီကိုတောင်းပန်လိုက်ပြီးတော့သူမကပိုကောင်းတာနဲ့ထိုက်တန်ပါတယ်လို့ပြောလိုက်ကသူမကသူ့ကိုနမ်းလိုက်ပါတယ်သူတို့ကိုတရှိုရဲအရာရှိအဖြစ်အလုပ်ပြန်ခန့်ခဲ့ပြီးဗိုလ်ကြီးတစ်စုံကလည်းဝမ်းတာပီတိဖြစ်နေပြီးတော့သူတို့ရဲ့နောက်ထပ်တာဝန်ကတော့ကောလိပ်မှာဖြစ်လိမ့်မယ်လို့အတိပေးပါတယ်ဆလန်ကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ